ကျွန်တော်တို့ဒီခေါက် view အကြောင်းသွားရအောင် view မှာဘာပါမလဲဆိုရင် view ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့ဘာရှိမလဲဆို camera ရှိမယ်နောက် display ဆိုရှိမယ်နောက်တစ်ခုကကျတော့ navigation mode ဆိုပြီးရှိမယ် okay ဆိုတော့ဒီဟာဒီ view နဲ့ပတ်သက်တဲ့ဟာ function တွေပဲဖြစ်တယ်သူကိုကျွန်တော် view နဲ့ပတ်သက်တဲ့ control တွေအားလုံးဒီထဲမှာပါမယ်ဆိုတော့ပထမအဆုံးကျွန်တော်တို့ဒီမှာဒီဘက်က navigation ကိုတွားရအောင်เนาะ navigation mode မှာနှစ်ခုရှိတယ် orbit နဲ့ fly နဲ့ဆိုပြီးရှိမယ် okay ဆိုတော့ orbit ကပါလဲ orbit ကကျွန်တော်တို့ပထမဒီစသချင်းတုန်းကပြောခဲ့တော့ကသူရဲ့ quick start မှာပါခဲ့တယ်အဲ့ဒါဘာလဲဆိုကျွန်တော် right click နဲ့เนาะသူက orbit လုပ်ပေးတယ်သူမှာ right click ကျွန်တော်တို့ဒီဟာကိုနှိပ်လိုက်မယ်ပြီးရင် right click လုပ်ခြင်းအပြင် camera ကြီးရဲ့ဒီ scene ရဲ့ center ပေါ့နော် center ကိုဗဟိုပြုပြီးတော့သူကဒီဟာကိုကျွန်တော် orbit ပုံစံမျိုးလှည့်လို့ရမယ်ဒါကျွန်တော် right click လေးကိုနှိပ်ပြီးတော့လှုပ်ထားတဲ့သဘောပဲအဲ့တော့သူ့မှာကျတော့ left click ဘာမှအလုပ်မလုပ်နော် left click အလုပ်မလုပ်ဘူးဘာပဲလုပ်သေးဆိုရင်ဒီ camera ဒီ mouse ရဲ့ wheel ကို zoom in zoom out အနေနဲ့သုံးလို့ရတယ်အော်ဒီ mouse ရဲ့ wheel ကိုလုပ်တဲ့အခါမှာလဲကျွန်တော် AutoCAD တို့နော်3D Max တွေမှာတုံးလို့ပဲဒီ mouse ရဲ့ cursor ကိုဗဟိုပြုပြီးတော့ zoom in zoom out လုပ်လို့ရတယ်နော်ဒီမှာဆိုရင် mouse ရဲ့ cursor ကိုဗဟိုပြုပြီးတော့ zoom in zoom out လုပ်တယ် okay ဆိုတော့ဒါကကျွန်တော်တို့ orbit mode ပေါ့အဲ့ဒါ orbit mode နောက်တစ်ခုပါရှိသေးလဲဆိုရင် orbit mode အောက်မှာဘာပါသေးလဲဆိုဒီမှာကျွန်တော်ဒီ roll ဆိုတာပါတယ်ပေါ့နော်သူကဘာလဲဆိုဒီ camera ကိုဒီမျိုးလှည့်ပလိုက်တယ် okay ဆိုတော့ဒါကသူ့ရဲ့ function ပေါ့နော် orbit အောက်မှာရှိမယ်ကော alright ဒါရသွားပြီဆိုရင်နောက်တစ်ခုသွားရအောင်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ fly mode နော် orbit mode ပြီးဆိုရင် fly mode ကိုသွားရအောင် fly mode ကဘာလုပ်လို့ရလဲဆိုတော့ fly mode မှာဆိုရင်ကျွန်တော်တို့က keyboard shortcut ကနေနော် W ဆိုရင်အရှေ့ကိုတိုးတယ် S ဆိုရင်အနောက်ကို backwards နော်ပြန်ပြီးဆုပ်တယ်ဘယ်ဘက်ကိုတိုးခြင်း left ကိုတိုးခြင်း A နဲ့သွားတယ်နော်ညာဘက်ကိုသွားခြင်း D နဲ့နှိပ်တယ်အဲ့တော့ WASD နော် WASD ဒီ Counter Strike တွေ computer game တွေကစားတဲ့ပုံစံမျိုးလိုပဲသူ့ကိုအဲ့လို movement တွေကို WASD နဲ့ထိန်းချုပ်တယ် okay ပြီးရင်နောက်တစ်ခုပါရှိသေးဆိုရင်သူက Q ဆိုရင်အပေါ်တက်တယ်နော် Q ဆိုရင် vertically အပေါ်တက်တယ်နောက်ပြီးတော့အောက်ကိုကျခြင်းလဲဆိုရင် E ကိုနှိပ်တယ် okay ဆိုတော့ WASD ပြီးရင် Q ကအပေါ်တက်မယ် E ကအောက်ကိုကျမယ် okay ဆိုတော့ဒီပုံစံမျိုးနဲ့ကျွန်တော်တို့ဒီရှေ့တိုးနောက်ငယ် zoom in zoom out အဲ့ဒါတွေကိုအကုန်လုံးကိုkeyboard shortcut နဲ့သုံးပြီးတော့ fly mode မှာလုပ်လို့ရတယ်အဲ့အပြင်ဘာလုပ်လို့ရလဲဆိုရင်ဒီကျွန်တော်တို့ zoom in zoom out ကိုနောက်ထပ်တနည်းအားဘာလုပ်လို့ရလဲဆိုရင် wheel ပေါ့နော် mouse ရဲ့ wheel ကိုလှည့်ပြီးတော့ကျွန်တော်တို့zoom in zoom out လုပ်လို့ရတယ်တခု orbit mode က mouse wheel နဲ့ကွာသွားတာပါလဲဆို orbit mode မှာတော့သူက mouse ရဲ့ cursor ပေါ့နော်ဒီ cursor ကိုဗဟိုပြုပြီးတော့ zoom in zoom out လုပ်တယ်ဒါပေမဲ့ဒီ fly mode မှာဆိုရင်တော့ mouse ရဲ့ cursor ကိုသူကဗဟိုပြုပြီး center လုပ်ပြီးတော့zoom in zoom out မလုပ်တော့ဘဲနဲ့သူကဒီလက်ရှိ camera ရဲ့နေရာ position ဝဲမူတည်ပြီးတော့ zoom in zoom out လုပ်တယ် okay အဲ့ဒါလေးတစ်ချက် zoom in zoom out မှာဒီ mouse ရဲ့ wheel function မှာကွာသွားတယ်နောက်တစ်ခု right click ကတော့စောစောလိုပဲเนาะ orbit mode မှာသုံးရတဲ့အတိုင်းပဲ right click ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ orbit ပုံစံမျိုးလိုကစားလို့ရတယ် okay ဆိုတော့ဒီနေရာမှာကျွန်တော်တို့ကနောက်ပိုင်းမှာလည်းအများအားဒီ fly mode ကိုပဲသုံးရပါလိမ့်မယ်เนาะ fly mode မှာပဲကျွန်တော်အများဆုံးသုံးတယ်ဘာကြောင့်လဲဆိုတော့ fly mode မှာ function တွေများတော်များကိုအသုံးချလို့ရတယ်ပိုပြီး efficient ဖြစ်တယ်အဲ့ဒီအတွက်နောက်ပိုင်းမှာကျွန်တော်တို့ဒီ fly mode ကိုပဲသုံးတယ်ကျွန်တော်လုံးဝ orbit mode ကိုမသုံးဘူး okay fly mode မှာနောက်ထပ် orbit နဲ့မတူတဲ့ function ပါလာသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့သူ့မှာဒီဟာပေါ့နော်ဒါဘယ်လိုပြောမလဲဆို movement speed လို့သူကခေါ်တယ် movement speed လို့ခေါ်တယ်ပုံမှန်အားဖြင့်တော့သူက5မှာရှိတယ် default မှာအဲ့တော့5ဒီလိုမျိုး movement speed ဆိုတော့ရှေ့တိုးမယ်နောက်ဆုတ်မယ်ဆိုတဲ့ speed ကိုပြောတာ okay ဆိုတော့ shift တိုးနောက်ဆုတ်တဲ့အခါမျိုးမှာကျွန်တော်တို့က5 speed number ပေါ့နော်5နဲ့ရွှေ့တယ်တကယ်လို့ကိုကပိုပြီးမြန်ခြင်းနေဆိုရင်
speed ကိုဒီကသွားတင်လို့ရတယ်အဲ့ဒါဆိုရင်ကိုယ့်ရဲ့ movement ရှေ့တိုးနောက်ငင်အဲ့ဒါတွေကပို့ပြီးတော့မြန်လိမ့်မယ် okay မြန်သွားမယ်အရင်မြန်သွားရင်ထိန်းချုပ်ရအောင်လည်းပိုခက်လာမယ်ပေါ့နော်တစ်ချက်လေးနှိပ်လိုက်အောင်လည်းသူကအရင်နင်းရှေ့ရမ်းပြေးတယ်အနောက်ကလည်းရမ်းပြေးဘယ်ဘက်ကိုနော်အဲ့လိုမျိုးအဲ့တော့သူ့ရဲ့ value များရင်အရင်နင်းအစစ်မပြေဘူးပေါ့နော်အဲ့တော့ပုံမှန် default 5 ကတချို့များသောအားဖြင့် sync နေမှာပို့ပြီးတော့အဆင်ပြေတယ်နော် okay အဲ့ဒါကို speed အတင်ချကိုဘယ်လိုလုပ်လို့ရသေးလဲဆိုရင်အဲ့တော့ဒီ keyboard ကနေနော်ရှေ့ကိုတိုးနေစဉ်အတွင်းမှာ shift key လေးကိုနှိပ်ထားလိုက်ရင်တစ်ခါနှိပ်ရင်သူကဒီ 0.5 ပေါ့နော် movement speed 0.5 ထပ်ပြီးတိုးသွားလိမ့်မယ်နော်အဲ့ဒီအတွက်သူကကျွန်တော်တို့ပို့ပြီးတော့မြန်လိုချင်နေဆိုရင် shift key လေးကိုနှိပ်ပြီးတော့ movement လုပ်လိုက်လို့ရှိရင်သူ့ရဲ့ speed ကပို့ပြီးတော့မြန်လာတယ်အဲ့ဒါကို speed ကိုထပ်လျှော့ချင်နေဆိုရင်ဒီလို movement လုပ်နေရင်လည်းပဲ space bar လေးကိုနှိပ်လိုက်ရင်အဲ့ကိုရဲ့ movement speed ကတဖြည်းဖြည်းနဲ့လျော့သွားလိမ့်မယ် okay ဆိုတော့သူတို့ဒီဘယ်လောက်ထိဒီ speed တွေကိုထပ်ပြီးတော့အတင်ချလုပ်လို့ရလဲဆိုရင် shift key နှိပ်မယ်သို့မဟုတ် space key နှိပ်ခြင်းအပြင်သူတို့ရဲ့ movement speed ကိုအကြိမ်20အထိပေါ့နော်အကြိမ်20အထိတိုးချလုပ်လို့ရမယ် okay တခါတိုးလိုက်တိုင်းမှာ 0.5 times ပေါ့နော် 0.5 သူကတိုးမယ်လျှော့မယ် okay ဆိုတော့ဒါကကျွန်တော်တို့သူ့ရဲ့ movement speed ကို keyboard နဲ့ဘယ်လိုထိန်းချုပ်မလဲဆိုပြီးပြောတာပုံမှန်အဖြစ်တော့ကျွန်တော်တို့ဒီလက်ရှိ default ပါလာတဲ့ speed movement လေးနဲ့အဆင်ပြေပါတယ်ကျွန်တော်တို့ဆိုရင်လည်း shift တွေ space တွေတွားပြီးတိတ်မသုံးလေးမရှိပေါ့နော် okay ဆိုတော့ဒါက movement speed အကြောင်းပြောတာဆိုတော့နောက်တစ်ခုသွားရအောင်နောက်တစ်ခုကဒီမှာကျွန်တော်သူ့မှာပါသေးလဲဆိုရင်ဒီ fly mode မှာဒီ eye level ပေါ့နော်ကျွန်တော်တို့ camera height လို့လည်းပြောလို့ရတယ်နောက်တစ်ခုက eye level လို့လည်းခေါ်တယ်ဆိုတော့ eye level ကကျွန်တော်တို့ကိုလိုရင်လိုရတယ်လို့ဒီဘက်မှာနေ camera ရဲ့ height ကိုတွားပြီးတော့ဒီကနေတွားပြီးတော့ချိန်လို့ရတယ် okay ဆိုတော့ဒီကနေတွားပြီးတော့ချိန်လို့ရတယ်အဲ့တော့ camera ရဲ့ height ကို adjust လုပ်ချင်တယ်ဆိုရင်ဒီကောင်လေးကနေလာပြီးတော့ချိန်လို့ရတယ် okay အဲ့ဒါပြီးရင်နောက်တစ်ခုပါရှိသေးလဲဆိုရင် roll ဒါကတော့စောစောဟာနဲ့အတူတူပဲเนาะ roll ကဒီ horizontally ပေါ့နော်သူ့ camera ကို horizontal direction အတိုင်း camera ကို rotation လှုပ်လိုက်တာcamera ကို rotation ဒါမျိုးလေးလှည့်လိုက်တယ်okay ဆိုတော့ဒီဟာကို camera ကိုဒါမျိုးလေးလှည့်စေချင်တယ်ဆိုရင်ကျွန်တော်တို့အဲ့တိုင်းလှည့်လို့ရတယ် okay ဆိုတော့ဒါဒီလိုဟာမျိုးဘယ်လိုနေရာတွေသုံးလဲဆိုတော့ camera animation တွေမှာကျွန်တော်သုံးတယ်ပုံမှန်အဖြစ်တော့မသုံးဘူး camera animation တွေမှာဒီအထူးသဖြင့်ကျွန်တော် Marvel ဇာတ်ကားတွေမှာဆိုရင်စချင်းဒီmultiverse of madness လာဒီ Spider-Man ကားလာမသိဘူးပေါ့နော်အဲ့ဒါမျိုးမှာသူစချင်း camera ဒီလိုမျိုး up and down လုံးဝ horizontally လှည့်ပြီးတော့မှ intro လေးနဲ့လာတယ်ပေါ့နော်အဲ့လိုမျိုးဒီ cinematic effect တွေလိုချင်တယ်ဆိုရင်သူ့ကိုဒီဟာနဲ့သုံးတယ် okay ဆိုတော့ဒီမှာ D5 မှာအားလုံးပေါ့နော်ရှိသမျှ parameter ဒီ slide bar လေးပါလာသမျှတွေကို original default အတိုင်း value အတိုင်း reset ပြန်လုပ်ချင်တယ်ဆိုရင်အဲ့ကောင်လေးကိုဒီ bar လေးကိုပေါ့နော်ဒီ left and right ဆွဲလို့ရတဲ့ bar လေးကို right click နှိပ်ခြင်းအပြင်သူ့ရဲ့ default value ကို reset လုပ်ပြီးသားဖြစ်သွားမယ် okay ဆိုတော့ဒါဒီကျွန်တော်တို့ဒီ view ထဲမှာပါမယ်ဒီထဲမှာ navigation mode ထဲမှာပါတဲ့ orbit နဲ့ fly mode ရဲ့ function အားလုံးပဲဖြစ်တယ် okay ဆိုတော့ဒါလောက်ဆိုရင်ဟိုလုံလောက်မယ်လို့ထင်တယ်เนาะ okay ဆိုတော့ movement ဒီ navigation အကြောင်းပြီးသွားပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုဆက်သွားရအောင်နောက်ထပ်တစ်ခုကဘာသွားမလဲဆိုရင်ကျွန်တော်ဒီ view out မှာပဲပါမယ် display အကြောင်းသွားရအောင်เนาะ display မှာပါရှိလဲ display မှာသူက option ဆိုပြီးရှိပါเนาะ option ဆိုတာရှိတယ် mode ရှိတယ်ပြီးရင် preview quality ရှိတယ် display ရဲ့ option ကိုသွားရအောင် option မှာသူ့မှာဒီ career ပေါ့เนาะ career လို့ခေါ်တယ်သူက၄ခုရှိတယ် career ၄ခုရှိတယ်အဲ့ဒီထဲမှာဘာတွေပါမလဲဆိုရင်light career ပါမယ်เนาะ light source တွေပါမယ်နောက်တစ်ခုက access career ဆိုပါမယ်နောက်တစ်ခုကဘာလဲဆိုတော့ particle ပေါ့เนาะဒီ paths တွေပါမယ်เนาะနောက်တစ်ခုကဘာလဲဆိုတော့ grid เนาะအဲ့တော့အဲ့၄ခုကဘာကိုပြောချင်တာလဲဆိုတော့ light source တွေကိုမြင်ချင်တယ်ဆိုရင်เนาะ light source တွေကိုကျွန်တော်ရဲ့ lighting တွေဘယ်လို setup လုပ်ထားတယ်လဲဆိုတော့မြင်ချင်တယ်ဆိုရင်ဒီဟာလေးကိုသွားပြီးနှိပ်လို့ရတယ်
ဖြောက်ချင်တယ်ဆိုရင်ဒီကနေသွားပြီးဖြောက်တယ်เนาะတစ်ခါတလေမှာကိုယ် screenshot ပေးရတဲ့ဟာမျိုးလေးတွေမှာဆိုရင်ဒီလိုဟာတွေကိုဒီ technical တမ layman တွေပေါ့နော်ကို fee ကလို့မဟုတ်တဲ့တွေဆိုရင်အဲ့ဒီဟာကြီးတွေကဘာလေးလဲဆိုတာမျိုးပြောတတ်တယ်အဲ့ဟာမျိုးမလိုချင်တဲ့အခါမျိုးတွေဆိုရင်ဒီ light source တွေကိုဖြောက်ပေးရတယ် okay ဆိုတော့အဲ့လိုမျိုးနေရာမှာဒီ display အောက်က option တွေကနေသွားပြီးရွေးရမယ်နောက်တစ်ခုသွားရအောင်နောက်တစ်ခုကဘာလဲဆို access เนาะ access ဆိုတော့ဒီမှာကျွန်တော်တို့ဒီထဲမှာ particle system တွေလားတခြား dynamic ပစ္စည်းလေးတွေဘာညာပါနေရဆိုရင်သူကဒီလိုမျိုး access အနေနဲ့ပေါ်မယ်အဲ့တော့ဒီကောင်ကိုလည်းဖျောက်ချင်တယ်ဆိုရင်ဒီကနေသွားပြီးတော့ click နှိပ်ပေးလိုက်မယ်ဒါဆိုရင်ဒါ hide လုပ်ထားရတဲ့သဘောပေါ့နော်ဒါဆိုရင် unhide လုပ်လိုက်တဲ့သဘော okay ဆိုတော့ဒါက particle system တွေအတွက်အထူးသဖြင့်display လုပ်ပေးတဲ့ဟာနောက်တစ်ခုရှိတယ်အဲ့တော့ path လမ်းကြောင်းတွေနော် path အဲ့တော့ဒါကကျွန်တော်တို့မှာ path လမ်းကြောင်းတွေကားတွေ vehicles တွေနော်ဒါမှမဟုတ်ရင် characters တွေလူတွေရဲ့ path လမ်းကြောင်းတွေပါနေတယ်ဆိုရင်ကျွန်တော်တို့အဲ့ဟာကို hide ခဏလုပ်ချင်တယ်ဆိုရင်ဒီကနေသွားပြီးဖြောက်တယ် okay ဆိုတော့ရိုးရှင်းလေးရဲ့ဒီကောင်ရဲ့ function ကဖော်မလားဖြောက်မလားဒါလောက်ပဲအလုပ်ပေးတယ်နောက်တစ်ခု grid ဒီ grid ကိုနှိပ်လိုက်မယ်ဆိုရင်ကိုယ့်ရဲ့ဒီ camera angle ဒီ proportion ကြာသလားပေါ့နော်ဒီကိုယ့်ရဲ့ဒီ lines တွေเนาะတခြား vertical line တွေက down ဟို align ဖြစ်သလားကိုယ့်ရဲ့ camera position တွေ golden ratio တွေအဲ့ဒါမျိုးတွေအကုန်လုံးကိုဒီ camera ရဲ့ loss တွေကိုမူတည်ပြီးတော့ကိုက adjust လုပ်ချင်တယ်ဆိုရင် grid လေးပေါ်ပြီးတော့လုံးဝကျေနပ်တဲ့လူတွေဆိုရင် grid ပေါ်လို့ရတဲ့ function လေးကိုသူကထည့်ပေးထားတာ okay ဆိုတော့ဒါကဒီ option ရဲ့အောက်မှာပါလာတဲ့ career ၄ခုအကြောင်းပြောပြတာ alright အဲ့တော့ဒါကတော့ straightforward ပဲအဲ့ဒီအတွက်ကျွန်တော်နောက်တစ်ခုဆက်သွားရအောင် mode ကိုသွားမယ်mode မှာကျွန်တော်တို့ mode က3မျိုးရှိရယ်เนาะအဲ့ဒီမှာဆိုရင် mode ထဲမှာ4မျိုးပါမယ်ပေါ့เนาะဘာပါလဲဆိုရင်ကျွန်တော်တို့က display အနေနဲ့က mode က3မျိုးပါမယ်နောက်တစ်ခုက realistic ပေါ့ okay ဆိုတော့တစ်ခုချင်းစီသွားရအောင်ဆိုတော့ mode ဒီမှာဆိုရင်သူကအဲ့ပါလာတဲ့3မျိုးပါတယ်ဆိုတော့ lit ဆိုပြီးပါတယ်เนาะ lit ဆိုပြီးပါတယ်သူ့ကို alter နဲ့ 1 နဲ့နှိပ်လို့ရတယ် okay အဲ့တော့ဒီ shortcut လေးကိုတည်ထားပါကျွန်တော်လိုအပ်တဲ့ shortcut တွေဆိုရင်တခါတည်းပြောသွားမယ်နောက်အဲ့ဟာတွေသုံးရမယ့်ဟာမျိုးတွေပြောမဖြစ်မနေသုံးရမယ့်ဟာမျိုးဆိုရင်တခါတည်းပြောသွားမယ်เนาะအဲ့တော့နောင်မှာလဲသုံးရမယ့်ဟာမျိုးလေးဆိုရင်ကျွန်တော်တခါတည်းကိုပြောသွားမယ်တကယ်လို့မလိုအပ်တဲ့ဥပမာ shortcut မျိုးစုံရှိရယ်เนาะ software တစ်ခုချင်းစီတိုင်းမှာမတူညီတဲ့ shortcut တွေကမျိုးစုံရှိရယ်အဲ့ထဲမှာအသုံးမဝင်တဲ့ဟာဆိုရင်ကျွန်တော်တခါတည်းမပြောသွားဘူးသုံးဝင်တဲ့ဟာပဲပြောသွားမယ်မဟုတ်ရင်လက်ရှိကိုယ့်ရဲ့ main software တွေလက်ရှိသုံးနေတဲ့ software တွေရဲ့ shortcut တွေနဲ့ confuse ဖြစ်သွားပြီးတော့မလိုလားတဲ့ဟာတွေဖြစ်ကုန်တယ်လေအဲဒါကြောင့်မို့လို့လိုအပ်တဲ့ဟာကတော့ဒါကမဖြစ်မနေအများတန်းသုံးနေမှာဖြစ်တဲ့အတွက် alter နဲ့ 1 နဲ့ကိုနှိပ်ရင် lit mode ကိုရမယ် lit mode ဆိုတာအမီးတွေထွန်းထားတဲ့ဒီကျွန်တော်တို့အကုန်လုံး texture တွေပါမြင်ရမယ်ဆိုရင်အနေထားမျိုးပေါ့နော် okay အဲ့တော့ဒါက 3D Max မှာဆိုရင် F3 လို့ခေါ်မယ်ပေါ့နော် F3 နှိပ်တယ်ပုံစံမျိုးပဲနောက်တစ်ခုကပါလဲဆိုတော့ဒါကwireframe mode လို့ခေါ်တယ်။နောက်တစ်ခါလေးမှာကိုရီးယား wireframe mode ကိုကြည့်ဖို့လိုအပ်လာလိမ့်မယ်။အဲဒီခါကျရင် wireframe mode ကိုနှိပ်လိုက်။ဆိုတော့ wireframe mode ကိုနှိပ်လိုက်မယ်ဆိုရင် wireframe mode မှာကျွန်တော်တို့ 2D mode wireframe mode အနေနဲ့မြင်ရမယ်ပေါ့နော်။ဒါကတော့လူတိုင်း 3D software တွေသုံးမှုတဲ့လူတိုင်းသိတယ်။ Okay နောက်တစ်ခုသွားရအောင်။နောက်တစ်ခုကဘာလဲဆိုတော့ clay mode ။အဲ့တော့ဒီဟာကိုဆိုရင်သူက clay system ပြမယ် texture တွေလုံးဝမပါတော့ okay texture မပါဘူးဒါပေမဲ့ lighting effect တွေကိုကောင်းကောင်းမြင်နေရအောင်မယ်เนาะအဲ့တော့ဒီဟာကဘယ်နေရာမှာကျွန်တော်အများဆုံးသုံးလဲဆိုတော့ lighting ကို adjustment လုပ်တယ် lighting setup တွေလုပ်တဲ့အခါမျိုးတွေမှာဒီ clay mode ကိုသုံးတယ်အဲ့တော့ clay mode ကိုသုံးတဲ့အခါမျိုးမှာဆိုရင်တော့ဘာဖြစ်သွားလဲဆိုတော့ဒီကျွန်တော်တို့3D စင်ကြီးကပို့ပြီးတော့ပေါ်ပါသွားတယ်เนาะပေါ်ပါသွားတယ် texture တွေကိုမပြရဘူး display မလုပ်ရဘူးဖြစ်တဲ့အတွက်ဒီ graphic card တွေကဒီသူ့ရဲ့ performance တွေကိုကောင်းကောင်းဒီ navigate လုပ်လို့ရမယ်เนาะ viewport တွေကို navigate ကောင်းကောင်းလုပ်လို့ရမယ်အဲဒီအတွက်ကိုရီးယားနောက်တစ်ခုက texture တွေမှာပါတဲ့အတွက် lighting ရဲ့ effect ကိုကောင်းကောင်းကျွန်တော်တို့ဝေဖန်စီစစ်လို့ရမယ်ပေါ့เนาะဆိုတော့ဒါကclay mode မှာဘယ်လိုနေရာမျိုးမှာသုံးတယ်လဲဆိုတော့ပြောတာ okay အဲ့တော့ shortcut ကိုသွားရအောင်เนาะ shortcut မှာကျွန်တော်တို့ပုံမှန်အဖြစ်2မျိုးပဲသုံးတယ်ဗျာ alter 1ဆိုရင်ကျွန်တော်တို့เนาะ lit mode ကိုသွားတယ် alter 2ဆိုရင် wireframe mode ကိုသွားတယ် okay เนาะအဲ့တော့
alter 3ဆိုရင်ဒီကောင်နော် alter 3ဆိုရင် clay mode ကိုတွားတယ်ဆိုတော့alter 1နဲ့ alter 2 wireframe mode နဲ့ဒီ lit mode ကိုအများအားကျွန်တော်တို့back and forth ပေါ့နော်ပြန်ပြီးတော့အများအားလုပ်နေရမှာဖြစ်တဲ့အတွက်သူတို့ကို shortcut ကိုတည်ထားဖို့လိုအပ်မယ်နော် okay ဆိုတော့ alter 1 lit mode alter 2က wireframe mode alter 3က clay mode okay ဒါက shortcut နဲ့သုံးချင်တဲ့လူတွေအတွက်မသုံးချင်ဘူးဆိုရင်တော့ဒီကနေ manually တွားပြီးတော့ mouse နဲ့ click နှိပ်ပါ alright ဒါဆိုရင်ရပြီပေါ့နော် okay နောက်တစ်ခုပါလဲဆိုတော့နောက်တစ်ခုကဒီဘက်မှာ real time လို့ခေါ်တာပေါ့နော်အဲ့ဒါ real time button ကဘာတွေကို control လုပ်ပေးတယ်လဲဆိုရင်ဒီ preview of the motion dynamic elements in the scene ဒီ scene ထဲမှာရှိတဲ့မြ dynamic လှုပ်ရှားနေတဲ့နော်လှုပ်ရှားနေတဲ့ object တွေရဲ့ preview ကိုတစ်ခါတည်းမြင်ချင်တယ်ဆိုရင်ဒီခါလေးကိုနှိပ်ထားလိုက်ဥပမာတိမ်နေဟလာအခုလိုလှုပ်နေတဲ့ characters တွေနောက်လှုပ်နေတဲ့ particles တွေအဲ့ဒါမျိုးတွေပါတယ်ဆိုရင်ဒီ button လေးကိုနှိပ်ထားလိုက်မယ်ဆိုရင်ကျွန်တော်တို့က real time မြင်ရတယ် okay ဆိုတော့ဒီမှာကြည့်ရအောင်နော် real time ဒီမှာလူလေးရက်နေတဲ့ပုံစံမျိုးလေးဆိုရင်သူဒီ real time မဟုတ်ဘူး real time မပြပေးဘူးအဲ့တော့ဘာဖြစ်လဲဆိုရင်ကိုယ့်ရဲ့ဒီစင်ကြီးကလှုပ်ရှားရတာပို့ပြီးပေါ့ပါလိမ့်မယ်အဲဒါပေမဲ့ဒီ mode ကိုလာပြီး real time mode ကိုလာပြီး on လိုက်တယ်ဆိုရင်တော့ကိုယ့်ရဲ့စင်ကစောစောကထက်နည်းနည်းလေးပို့ပြီးတော့heavy နည်းနည်းဖြစ်မယ်နည်းနည်းလေးပိုလေးသွားမယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီလို real time movement နေနော် real time movement နေမြင်ရမယ် okay real time movement နေမြင်ရမယ် okay ဆိုတော့ဒါကယူရှင်နဲ့အဲ့တော့ကိုယ်အနေနဲ့ဒီဟာတွေကို adjustment လုပ်ရမယ်အနေထားမျိုးမှာဆိုရင်ဒီ real time movement ကို on ထားပေးလိုက် okay ဆိုတော့ဒီမှာဆိုရင်ရေတော့ဒီမှာဆိုရင်ကျွန်တော်တို့ real time movement ကို off လိုက်မယ်ဆိုရင်သူဒီရက်သွားလိမ့်မယ် okay ဘာဖြစ်လို့လဲဆိုတော့ဒီတစ်ခါလေးမှာကျွန်တော်ပိတ်ဖို့ on off လုပ်ဖို့လိုရမယ် camera adjustment တွေတော့ဒီစင်ကြီးကိုပေါ်ပါသွားအောင်လုပ်တဲ့ခါမျိုးမှာသူ့ကို real time off ပေးထားရင်ပို့ပြီးတော့လုပ်ရတာအဆင်ပိုပြေတယ် alright ဆိုတော့ဒါဒီ mode အောက်မှာပါလာတဲ့ကျွန်တော်တို့ရဲ့function ၄ခုအကြောင်းကိုပြောပြလိုက်တာဖြစ်တယ် okay ဆိုတော့ဒါရသွားပြီဆိုရင်ကျွန်တော်တို့နောက်တစ်ခုကိုတွားရအောင်နောက်တစ်ခုကပါဆဲဆိုတော့နောက်ဆုံးတစ်ခုဖြစ်တဲ့ preview quality လို့ခေါ်တာပေါ့နော် preview quality အဲ့တော့ version 2.4 ကနေစပြီးတော့ preview quality ကိုပုံစံတစ်မျိုးပြောင်းသွားတယ်သူကဘယ်လိုပြောင်းသွားလဲဆိုရင် precise mode နဲ့ smooth mode ဆိုပြီးနှစ်မျိုးပေးထားတယ်အဲ့တော့အဲ့ထက် lower version တွေနော်အရင် version တွေမှာဘယ်လိုပါလဲဆိုရင်သူ့မှာ preview quality က high ဆိုတာပါတယ်ပြီးရင် low ပါတယ်ပြီးရင် middle ဆိုတာပါတယ်နော်အဲ့တော့အရင်တုန်းကolder version မှာကthree types of preview quality mode okay ဒါပေမဲ့ 2.4 ကနေစပြီးတော့သူကအခုလိုကျွန်တော် precise mode နဲ့ smooth mode ပေးထားတယ် okay အဲ့တော့ function အလုပ်လုပ်ပုံချင်းကတော့အတူတူပါပဲ height နဲ့ precise နဲ့အတူတူပဲ low တော့မဟုတ် middle က smooth နဲ့အတူတူပဲ okay သူကဒါကိုနည်းနည်း enhance လုပ်ပေးထားတယ်အဲ့တော့ကြည့်အောင် precise ကပါလဲဆိုပို့ပြီးတီကြမြင်ရမယ်ပေါ့နော်ကိုယ့်ရဲ့ graphic က RTX graphic အမျိုးအစားဆိုရင်ဒီ precise နဲ့လောက်တာပို့ပြီးတော့ပို့ real time မှာလုပ်ရင်ပို့ပြီးအဆင်ပြေတယ်ကိုယ့်ရဲ့ hardware ကကောင်းရင်ကောင်းလို့ကိုယ့်ရဲ့ graphic ကကောင်းရင်ကောင်းလို့ကျွန်တော်တို့ဒီ precise မှာကောင်း share မြင်ရမယ်ပေါ့နော်နောက်ပြီးရင် तू ကတကယ် real time ray tracing နေနော်တကယ် final result ဆန်ကိုကျွန်တော်မြင်ရမယ်เนาะပြီးရင် तू က ray tracing နေ on ပေးပဲเนาะ precise mode မှာနောက်ပြီးရင်ဒီ physically realistic result တွေကိုကျွန်တော်ရမယ်เนาะတကယ်မြင်နေရ lighting effect တွေကိုလည်းအကုန်လုံး final render ပုံစံမျိုးนี้ပါမြင်ရမယ် okay ဆိုတော့ဒါဒီကျွန်တော်တို့ precise mode မှာမြင်ရမယ်အနေအထားဖြစ်တယ် okay ဆိုတော့အဲ့ဒါဆိုရင်အလုံးလုံးနေစဉ်အတွင်းမှာခုနလို model တွေရှေ့မလိုက်တဲ့တခြားပေါ့နော် movement လေးတွေဘာညာ adjustment လေးလုပ်နေတဲ့အခါမျိုးမှာကိုယ့်ရဲ့ set ကမလိုက်နိုင်ဘူးဆိုတဲ့အနေအထားမျိုးဆိုရင်ဘာလို့သုံးလို့ရသေးလဲဆိုရင် quality ကို smooth ဆိုပြီးပြောင်းလိုက်လို့ရတယ်เนาะအဲ့တော့ smooth ပြောင်းလိုက်တဲ့အခါမှာ texture တွေကမှန်ပြချင်မှပြရမယ် lighting effect တွေမပြတော့အဲ့တော့ကျွန်တော်တို့ကဘာလို့လုပ်လိုက်လဲဆိုတော့ smooth ကိုသွားပြီးတော့ပြောင်းလိုက်တယ်ဆိုရင်ဒီ reflection တွေကို turn off ပေါ့နော် reflection တွေကိုပိတ်သွားပေးမယ် shadow တွေကိုဖြောက်ပေးမယ်ပြီးရင် ray tracing ဖြစ်နေတဲ့မှာ glass တွေဖြစ်လာတယ်เนาะ ray tracing feature တွေကို
off လုပ်ပြီးသွားမယ် turn off လုပ်ပြီးသွားမယ်ဟုတ်ပြီအဲ့တော့အဲ့ဟာမျိုးဆိုရင်နောက်တစ်ခုကဘာဖြစ်သွားလဲဆိုတော့အဲ့လိုမျိုးပိတ်လိုက်တဲ့အတွက်ဒီကိုယ့်ရဲ့ဒီစင်ကြီးကပိုပေါ့သွားတယ်လှုပ်ရတဲ့ခါမှာမြန်မြန်ဆန်ဆန်ပေါ့ပါနဲ့လှည့်တာပြူတာအစားပို့ပြီးတော့ efficient နော်ပို့ပြီး efficient ဖြစ်မယ်အဲ့အတွက်ကိုယ့်ရဲ့ draft အနေနဲ့လုပ်နေတဲ့အနေအထားမျိုးတွေမှာရှေ့တိုးနှောင်းငင်ဟလာကိုယ့်ရဲ့ position တွေဘာညာလေးတွေကိုချိန်တဲ့နေရာမျိုးတွေမှာဆိုရင်ဒီ mode ကအကောင်းဆုံးပဲเนาะပေါ့ပါနဲ့လုပ်လို့ရတယ် okay ဆိုတော့ဟုတ်ပြီအဲ့ဒါဆိုရင်ဒီ draft smooth mode မှာပေါ့เนาะ smooth mode မှာကိုယ့်ရဲ့ final result ဆန်မျိုးလို့ render preview ကိုကြည့်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရသည်လဲဆိုရင်အဲ့နေရာမှာ F12 ဆိုတော့နှိပ်လိုက်လို့ရတယ်เนาะ F12 ကိုနှိပ်လိုက်ရင်တော့သူက render ရဲ့ preview quality ကိုကျွန်တော်တို့မြင်ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့နှိပ်ကြည့်လိုက်ရအောင်အဲ့တော့လောလောဆယ် smooth mode မှာထားပြီးတော့ render preview ကြည့်ချင်တယ်ဆိုရင် F12 လေးကိုနှိပ်လိုက်ဒါမှမဟုတ်အဲ့က button လေးကိုနှိပ်လိုက်ဆိုတော့ဒီမှာသူ render ကိုအစမ်းချပေးလိမ့်မယ် okay ဆိုတော့ဒါဒီ smooth mode ကနေ preview ကြည့်လိုက်တဲ့သဘောအဲ့တော့ render ချလိုက်လို့ရှိရင် final result ဒီလိုဆန်ရမယ်okay အဲ့တော့ကျွန်တော်တို့ကြိုက်တဲ့နေရာကိုလိုချင်တဲ့ review render ကြည့်ချင်တဲ့နေရာလေးကိုတွားပြီးရင်ကျွန်တော်တို့ F12 လေးနှိပ်လိုက်ရရင်ကျွန်တော်တို့ render preview ကိုရလိမ့်မယ် okay သူ့ကို F12 render preview ရသွားပြီဆိုတော့လှုပ်လိုက်တာနဲ့ပြန်ပြီးတော့သူ့ရဲ့ mode က smooth mode ကိုပဲပြန်ရောက်သွားမယ်เนาะ okay ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ display ထဲမှာပါတဲ့ preview quality preciseness smooth အကြောင်းကိုဘယ်လိုနေရာတွေမှာအသုံးချပြီးတော့smooth ကိုပုံမှန် setup လုပ်နေတဲ့အခါမျိုးတွေမှာသုံးမယ်နောက်တစ်ခု final adjustment တွေလုပ်တဲ့အခါမျိုးဆိုရင်တော့ကျွန်တော် precise နဲ့သုံးချမယ် okay ဆိုတော့ဒါဆိုရင်ကျွန်တော်ဒီ display အောက်မှာရှိတဲ့ function တွေကိုရသွားပြီ okay เนาะဆိုတော့နောက်တစ်ခုသွားရအောင် cameras and view မှာကျွန်တော်ပထမဆုံးမြင်ရမှာကဒီ exposure ပေါ့ exposure ဆိုတာကဒီ scene တစ်ခုလုံးရဲ့အလင်းမှောင်လင်းမှုပေါ့နော်အဲ့လိုမျိုး lighting တွေနဲ့ effect တွေအကုန်လုံးကို auto လုပ်မလား manual လုပ်မလားဆိုတဲ့အကြောင်းအဲ့တော့ exposure ကိုပုံမှန်အားဖြင့် default အနေနဲ့ auto on ပေးထားတာရှိတယ်အဲ့တော့default on ပေးထားဖြစ်တဲ့အတွက်သူ့မှာပါသမျှ lighting setup တွေနောက် environment lighting တွေအကုန်လုံးဝင်လာတဲ့အနေထားပုံမူတည်ပြီးသူက set ကနေဒီ system က auto adjustment လုပ်ပေးလိုက်တာသူဒီကျွန်တော်တို့ဒီဘက်က auto exposure ဒီညာဘက်မှာ effect ထဲမှာပါတဲ့ဒီ exposure နဲ့ directly link ဖြစ်တယ်အဲ့ဒီအတွက်ဒီဘက်ကကျွန်တော်တို့ auto exposure ပိတ်လိုက်တယ်ဆိုရင်လည်းညာဘက်မှာပိတ်ပြီးသားဖြစ်သွားလိမ့်မယ်okay ဆိုတော့ဒီဘက်မှာ adjust လုပ်ချင်လုပ်ဒါမှမဟုတ်ရင်ဒီ effects ထဲကိုတွားပြီးတော့ညာဘက်မှာဒီ effects ထဲကိုတွားပြီးတော့လုပ်ချင်ရင်လည်းရတယ်အတူတူပဲ okay အဲ့တော့ကျွန်တော်တို့ဒီ manually change နေဆိုရင်တော့ exposure ကို auto ဆိုတဲ့ဟာကိုဖြုတ်ပြီးမှကျွန်တော်တို့ lighting တွေ adjustment တွေလုပ်ရတာပိုကောင်းတယ်သူက recommend ပေးထားတာကတော့ interior views တွေမှာဆိုရင် exposure ကို off လုပ်ပြီးတော့ manually adjust လုပ်တာပို့ပြီးတော့အဆင်ပြေတယ်နောက်တစ်ခု exterior render တွေမှာဆိုရင်တော့ auto exposure on ထားတာကပုံမှန်အားဖြင့်များသောအားဖြင့်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဆိုတော့ဒါကကိုဘယ်လို auto exposure on ထားရင်အဆင်ပြေမလားမပြေဘူးလားဆိုတာကိုဒါကိုရဲ့ဒီ 3D scene ပုံမူတည်ပြီးတော့ decide လုပ်ရလိမ့်မယ် okay ဆိုတော့နောက်တစ်ခုအဲ့ဒီမှာသူ့အောက်မှာပါလေးလဲဆိုရင်ဒီ exposure ဘက်ကိုတွေ manually adjust လုပ်ချင်ဒီကနေသွားပြီး adjust လုပ်လို့ရတယ်အဲ့ဒီခါမျိုးမှာ auto on ထားသည့်တိုင်အောင်ဒီကနေသွားပြီး value လေးကိုရွှေ့လိုက်တာနဲ့ဒီက auto ဒီလုံးဝပျောက်သွားလိမ့်မယ် okay နော်ဆိုတော့ဒီလိုမျိုး exposure ကိုဒီ bar လေးနဲ့သွားပြီးတော့လည်း adjust လုပ်လို့ရတယ်နော်ဒါဒီ overall exposure ဖြစ်တယ် okay ဆိုတော့ဒါက exposure အကြောင်းကိုကျွန်တော်ပြောလိုက်တာအဲ့ပြီးရင်ကျွန်တော်နောက်တစ်ခုဆက်သွားရအောင် field of view เนาะ FOV လို့ကျွန်တော်အတူကောက်ခေါ်တယ် field of view horizontal လို့ရေးထားတယ်အဲ့တော့ field of view ကဘာကိုပြောချင်တာလဲဆိုတော့သူ value က90က default အနေနဲ့90မှာရှိတယ်အဲ့တော့ field of view value နည်းလေကျွန်တော်တို့ adjust လုပ်ရအောင်เนาะ field of view value နည်းလေ zoom in ဝင်လေ okay zoom in ပို့ပြီးဝင်လေ
ပြီးရင် field of view ညာလေ field of view value ကြီးလေကျွန်တော်ရဲ့စင်ကြီးက zoom out ဖြစ်လေ okay ဆိုတော့ဒီကောင်ကိုကိုယ့်ရဲ့ဒီစင်ရဲ့ကင်မရာရဲ့အနေထားဖြစ်တဲ့အနေထားလေးပုံမူတည်ပြီးတော့လိုအပ်ရင်လိုအပ်တယ်လို့ချိန်ရတယ်ကျွန်တော်တို့ပုံမှန်ဆိုရင်တော့ default value ဖြစ်တဲ့90နဲ့အကုန်တော်တော်လေးအဆင်ပြေပါတယ် okay အဲဆိုရင် field of view ကဒါပဲ use ရှင်းတယ်နောက်တစ်ခုကဘာလဲဆို focal length ကိုပေးထားတယ်အဲ့ focal length မှာ focal length ဒီကျွန်တော်ကြည့်အောင်နော် focal length ကလည်းသူခက်ဆန်ဆန်ပဲသူက field of view နဲ့ relatively connect ဖြစ်နေတယ်ဆိုတော့ field of view ပြောင်းရင်လည်း focal length ပြောင်းတယ် focal length ကိုပြောင်းပြီဆိုရင်လည်း field of view ကလိုက်ပြီးတော့ပြောင်းသွားတယ်เนาะကျွန်တော်ကြည့်အောင်เนาะဒီမှာတွေ့လားဆိုတော့ဒီဟာကကိုကဘယ်လောက်ထားခြင်းလဲဘယ်လိုထားခြင်းလဲဘယ် value ကိုထားခြင်းလဲဆိုပုံမူတည်ပြီးတော့သူတို့နှစ်ခုဒီအချိုးကျနေတဲ့အတွက်ကျွန်တော်တို့ကတော့ပုံမှန်အဖြစ်ဒီကနေ90သုံးလိုက်တယ်ဆိုရင်သူ့ရဲ့ focal length က18 mm auto ပြောင်းသွားလိမ့်မယ်အဲ့တော့ဒီ setting နဲ့ပဲကျွန်တော်တို့ကောင်းကောင်းအလုပ်ဖြစ်ပါတယ် okay နောက်တစ်ခုသွားရအောင် camera clipping plane camera clipping plane ဆိုတာဘာလဲဆိုတော့ဒီကျွန်တော် 3D Max မှာဆိုရင်clipping plane တွေပါတယ်ဒါ 3D Max ဒီ camera တွေကို familiar ဖြစ်နေတဲ့လူတွေအတွက်သိတယ်အဲ့တော့ तू ကအကြမ်းမြင်အဖြစ် plane များပေါ့နော်ဒီကောင်က default value က0ရှိတယ် default value 0ကိုကျွန်တော်တို့ right click sorry ဒီ value ကိုသွားတင်လိုက်တာ ਨੇ သူ့ရဲ့ဒီ D5 ရဲ့ camera clipping plane ဆိုတာ near clipping plane ကိုပြောတာเนาะတော့ clipping plane မှာကျွန်တော်တို့ camera မှာဆိုရင် near clipping plane ရှိရယ် far clipping plane ဆိုတာရှိရယ်ဒါ 3D Max camera တွေမှာဆိုရင်အော် D5 မှာဆိုရင်တော့သူဒီ far clipping plane ကို ignore လုပ်တယ်เนาะအဆုံးထိသူသွားမယ်အဲ့တော့သူအဓိကလှုပ်ဆောင်တာကတော့ near ကိုပဲလှုပ်ဆောင်တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော် increase လုပ်ကြည့်အောင်ဟောဒီမှာကြည့်ဟောဒီမှာကျွန်တော်တို့ view ကိုဒီအရှေ့ပိုင်းလေးပေါ့နော်ဒီနေရာကိုကျွန်တော်ဓာတ်နဲ့လိချလိုက်လို့ plane တစ်ခုဖြတ်ချလိုက်တယ်လို့ပဲအဲ့တော့အဲ့ plane နဲ့အရှေ့ကအဲ့ရဲ့အကျော်ကဟာတွေပဲကျွန်တော်တို့မြင်ခွင့်ရှိမယ် visible ဖြစ်မယ် renderable ဖြစ်မယ်သူ့အနောက်မှာပါတဲ့ဟာတွေနော်ဒီဟာတွေကိုမမြင်ရတော့နော်အဲ့တော့ဒီမှာကြည့်ဆက်ပြီးတင်လေကျွန်တော်တို့အဲ့ plane များကတဖြည်းဖြည်းနဲ့ရှေ့ကိုတိုးသွားလေ okay ဆိုတော့ဒီရှေ့ကိုတိုးသွားလေကျွန်တော်တို့ရဲ့visible area ကသေးလေမြင်လေအဲ့တော့ဒီနေရာမှာကျွန်တော်တို့က okay အခုလိုမျိုးပေါ့နော်ဒီ elevational view လေးကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီ clipping plane ကိုကစားမှာပဲကျွန်တော်တို့မြင်ရပါလိမ့်မယ်เนาะဒီဟာကကျွန်တော်တို့camera အကြောင်းကောင်းကောင်းသိပြီးသားသူဆိုရင်ဒါကိုဘလို့ဘယ်နေရာမှာအသုံးချရမလဲဆိုတဲ့ဟာကိုပို့ပြီးတော့သိလာပါလိမ့်မယ်ဥပမာကျွန်တော်တို့ဆိုပါစို့ကျွန်တော်ဒီနေရာမှာဒီ logo wall နဲ့ဟာလေးကိုလိုချင်တယ်ဒါပေမဲ့ဒီတကားကိုမပါချင်ဘူးဒီတကားကြီးကိုမမြင်ချင်ဘူးဒီထက် zoom in ဝင်ရင်လည်း logo ကပျောက်သွားမယ်အဲ့ဒီလူနေရာမျိုးမှာဆိုရင်ကျွန်တော်တို့ဒီနေရာမှာ camera ကို position ကိုထားလိုက်တယ်ပြီးပြီဆိုတော့မှ camera ရဲ့ဒီ clipping plane ကို on လိုက်တယ်တွေ့လားကျွန်တော်တို့တရားဆိုရင်ဒီလောက်ထိထားမလားကျွန်တော်သူနဲ့ဟိုမရောက်ဒီမြောက်ဒီလိုနေရာမျိုးမှာဆိုရင်ဒီ logo ကိုကောင်းကောင်းမြင်ရသွားပြီဒီလိုမျိုးအားဖြင့် clipping plane ရဲ့ value ကို adjust လုပ်ခြင်းအားဖြင့်ကိုယ့်ရဲ့လိုအပ်တဲ့ view ကိုအဖြတ်တောက်เนาะလုပ်လို့ရသွားလိမ့်မယ် alright ဒါဆိုရင်ဒါဒီ camera ရဲ့ clipping plane အကြောင်းကိုကျွန်တော်တို့ပြောလိုက်တာဖြစ်တယ်ဆိုတော့ဒါရသွားပြီဆိုရင်ကျွန်တော်တို့နောက်တစ်ခုဆက်သွားရအောင်နောက်တစ်ခုကဘာလဲဆိုတော့ depth of field depth of field ကလူတိုင်းသိပြီးသားပါ DOF လို့လည်းခေါ်တယ်အတူကဆိုတော့ default အနေနဲ့ကသူဒီ off ပေးထားတယ်เนาะ depth of field on မပေးထားပါဘူးအဲ့တော့ကိုယ်အနေနဲ့သုံးချင်တယ်ဆိုရင် depth of field ကို on ပေးရပါလိမ့်မယ်ဆိုတော့ depth of field ကိုဘယ်နေရာမှာကျွန်တော်တို့သုံးမလဲဘယ်နေရာမှာသုံးမလဲဆိုအထူးသဖြင့်ကျွန်တော်တို့ object လေးတွေပေါ့နော်ကိုယ့်ရဲ့ display ပဲဖြစ်ဖြစ် object လေးတွေကိုနောက်ကိုကဘယ်ကောင်ကို emphasize လုပ်ပြီးပြချင်လဲဆိုတဲ့ဟာလေးပုံမူတည်ပြီးတော့သူ့ကိုကျွန်တော်တို့အသုံးချလေးရှိတယ်ဥပမာဆိုပါစို့ကျွန်တော်တို့မှာဒီမှာဆိုရင် foreground နဲ့ background ပေါ့နော် background မှာပါမလဲဆိုလူတွေရှိမဲ့ဒီလက်ရှိကိုယ့်ရဲ့ရှေ့တဲ့ဒီမှာဒီ macbook နဲ့ကျွန်တော်တို့ဒီပန်းအိုးလေးရှိမဲ့ပန်းအိုးကိုပြချင်တာလားအနောက်ကဟာကိုပြချင်တာဆိုတဲ့ဟာကို depth of field နဲ့ကျွန်တော်တို့ခွဲခြားပေးလို့ရတယ်ဆိုတော့ depth of field on လိုက်မယ် okay depth of field ပထမဆုံး
သုံးချင်တယ်ဆိုရင် on မယ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ set focus ဘယ်ကောင်ကိုပြချင်တယ်လဲ set focus လို့နှိပ်လိုက်ပန်းအိုးကိုပဲအရင်ပြချင်တယ်ဆိုရင်ကျွန်တော်ပန်းအိုးကို set focus နှိပ်လိုက်တယ်ဟုတ်တယ်လားပန်းအိုးကိုထားလိုက်တဲ့ခါမျိုးမှာကျွန်တော်တို့သူ့ရဲ့အောက်မှာဘာပါသေးလဲဆိုရင် set focus ကိုအရင်လုပ်ပါပန်းအိုးကိုအရင်ရွေးမယ်ပြီးဆိုရင် right click နှိပ်လိုက်ရင်အဲ့ function ကထွက်သွားလိမ့်မယ်ပြန်ပြီးတော့ပြီးဆိုရင် follow focus ဆိုတာပါမယ်အဲ့တော့ဒါက default အနေနဲ့ on ပေးထားတယ်တော့ focus ကို follow လုပ်ပြီးပြီဆိုတဲ့ဘောပဲဒါပေမဲ့အဲ့ဟာကိုလောလောဆယ်မေ့ထားလိုက်ပါအများတန်းအဖြစ်ကျွန်တော်တို့ဒီ follow focus ကို on ပေးထားရလိမ့်ရှိတယ် okay ဒါဆိုရင်ကျွန်တော်တို့ depth of field ကို on ထားပြီးပြီ set focus တွေလုပ်ထားပြီးပြီဒါပေမဲ့အများကြီးမထူးခြားလာသေးဘာကြောင့်လဲဆိုတော့ကျွန်တော်တို့ blur value ပေါ့ blur value ကို adjust လုပ်ပြီးမှရပါလိမ့်မယ်default အနေနဲ့က blur value က2ရှိတယ်2က obvious ပေါ့နော်ထင်ထင်ရှားရှားမဖြစ်နေဘူးအဲ့တော့ကျွန်တော်ဘာလုပ်ရမလဲဆိုရင် blur value ကိုကျွန်တော်တို့တင်ပေးမှရပါလိမ့်မယ် blur value ကို maximum ဘယ်လောက်ထိတင်ပေးလို့ရလဲဆိုရင်10အထိတင်ပေးလို့ရတယ်အဲ့တော့ blur value 10အထိဆိုရင်ကျွန်တော်တို့အခုဆိုရင် depth of field ရဲ့ effect ကိုကောင်းကောင်းထင်ထင်ရှားရှားမြင်ရပြီပန်းအိုးကိုပဲ focus ဖြစ်တော့တယ်အနောက်က background မှာမြင်နေရတဲ့လူတွေအရာဝတ္ထုတွေအကုန်လုံးကိုတီးတန့်ခွဲပေးလိုက်ပြီဖြစ်သွားပြီ okay နော်ဆိုတော့ blur value ဒီလေအရင်အရေးပါလာပြီဒီနေရာမှာကိုကနည်းနည်းလေးကြာဖို့များတယ်လို့ထင်နေဆိုရင်ပြန်ပြီးတော့ show လို့ရတယ်နော်အရင်ကြီးနည်းသွားရင်ကြတော့သူဒီ depth of field ထည့်ထားလားမထည့်ထားလားဆိုတော့မသိတာတော့အနေထားမျိုးဖြစ်သွားမယ်အဲ့အတွက်ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့အနေထားပေါ်မူတည်ပြီးတော့ကျွန်တော်8နော်8 win ကျင်ကနေ10အဲ့လောက်ထိကျွန်တော်တို့ဒီ blur value ကိုထားပေးရလိမ့်ရှိတယ် alright ဒါကကျွန်တော်တို့က focus ကိုကျွန်တော်တို့ပန်းအိုးမှာထားတဲ့အတွက်တကယ်လို့ပန်းအိုးမှာမထားပဲအနောက်ကနော်ဒီလူတွေမှာသွားပြီးတော့ focus ကိုထားလိုက်မယ်ကျွန်တော် set focus ကိုနှိပ်လိုက်မယ်ဒီလူကိုနှိပ်လိုက်မယ်ဆိုရင်ဘာဖြစ်သွားလဲဆိုတော့အရှိက foreground မှာရှိနေတဲ့ပန်းအိုးဒီ blur ဖြစ်သွားပြီအဲ့တော့ဒါဒီ emphasize ကကျွန်တော်တို့လူတွေနော်အနောက်မှာရှိနေတဲ့အရာဝတ္ထုတွေကိုပို့ပြီးတော့အာယုံ size စေဖို့အတွက်ပြချင်ရင်ဒါမျိုးပြရတယ်နော်အရှိရဟာ blur ဖြစ်နေမယ်အရှိရဟာကိုအခု laptop ကိုကျွန်တော်ဆက်လက်မှတ်လိုက်တယ်အဲ့ဒါကိုလိုချင်တယ်ဆိုရင်အနောက်ကဟာတွေဒီ auto ဝါသွားလိမ့်မယ်အဲ့တော့ဒီနေရာမှာကျွန်တော် partition ကို highlight လုပ်ချင်တယ်ဆိုရင်ဒီ divider partition လေးကို highlight ပို့ဖြစ်သွားမယ်အရှိရဟာလေးတွေဒီဝါသွားမယ် okay ဆိုတော့ဒီလို set focus ကိုလုပ်ခြင်းအပြင် DOF ကို on ပေးခြင်းအပြင် cinematic effect တွေနောက်ကိုယ့်ရဲ့တခြားပုံမှန် present လုပ်နေကြမဟုတ်တဲ့ရိုးရိုး camera နဲ့မဟုတ်တဲ့ဒီလို focus တွေ on ပြီးတော့ DOF တွေ on ပြီးလုပ်ရတာဒီပို့ပြီးတော့တကယ် real life မှာပို့ပြီးတော့ artistic mode ပို့ရတယ်ပို့ပြီး present able ဖြစ်တယ်ပို့ပြီးတော့တင်မြတ်တယ်ပေါ့နော်အဲ့အတွက်ဒါလေးကိုလည်းသိထားဖို့လိုအပ်မယ်ဆိုတော့ DOF ပြီးသွားပြီဆိုရင်ကျွန်တော်နောက်ဆုံးတစ်ခုသွားရအောင်နော်သူကဘာလဲဆိုတော့ view အဲ့တော့ view မှာနှစ်မျိုးနဲ့စရှိတယ် perspective view ဆိုတာရှိတယ်ပြီးရင်ကျွန်တော်တို့ perspective view ဆိုတာရှိတယ် 2 point perspective ဆိုတာရှိတယ် okay ဆိုတော့ perspective ရှိမယ်သူရဲ့ shortcut ဒီ P ဖြစ်ပါတယ်ကျွန်တော်အများတန်းသုံးနေရမှာဖြစ်တဲ့အတွက်ဒီ shortcut P ကိုမှတ်ထားဖို့လိုအပ်ပါလိမ့်မယ်သူက 3D Max shortcut ဖြစ်တဲ့ perspective နဲ့လည်းအတူတူဖြစ်တဲ့အတွက်အဆင်ပြေတယ် okay အဲ့ဒါဆိုရင်ဒါကရိုးရိုး perspective perspective ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီ viewport ကြီးမှာကိုယ့်ရဲ့ mouse right click နဲ့အောက်ပစ်လုပ်လိုက်တဲ့ဟာမှန်သမျှဒီ sound နေဆိုရင် sound နဲ့အတိုင်းပဲရှိနေမယ်နော် perspective ဆိုတဲ့အတိုင်းပဲ perspective တိုင်းရှိနေမယ်ဒါဒီရိုးရိုး perspective default အနေနဲ့ perspective view မှာပဲသူတို့အမြဲတမ်းပြလိမ့်ရှိတယ်နောက်တစ်ခုပါလဲဆိုတော့ 2 point perspective လို့ခေါ်တယ်သူ့ကို shortcut ရှိသေးတယ်သူကပါလဲဆိုတော့ F8 လို့နော် F8 နှိပ်လိုက်တာ ਨੇ အခုလို့ sound နေတဲ့ဟာတွေနော်ဒီလို sound နေတဲ့ vertical line တွေဒီ straight ဖြစ်သွားလိမ့်မယ်နော်အဲ့တော့နှိပ်ကြည့်အောင် F8 နှိပ်ကြည့်လိုက်မယ်ဒီမှာဆိုရင်လည်း F8 ဒီဘက်မှာ active ဖြစ်သွားပြီစောစောက sound နေတဲ့ vertical line တွေနော်ဒီ vertical line တွေဒီ perpendicular ဖြစ်သွားမယ်ဘာနဲ့ perpendicular ဖြစ်သွားလဲဆိုရင်ကိုယ့်ရဲ့ဒီ display screen က border နဲ့ပေါ့နော်အဲ့တော့ဒါဒီကျွန်တော်တို့အများအားလိုအပ်လာလိမ့်မယ်ခက်အထူးသဖြင့် camera တွေချိန်တဲ့အခါမျိုးတွေမှာကြိုက်တယ်လို့လိုသွားပြီးတော့ချိန်ကိုလိုချင်တဲ့ view ကိုရောက်ပြီးဆိုရင်သူဒီ perpendicular ဖြစ်လားဟာလား straight ဖြစ်သလားဆိုတဲ့ဟာကိုက
လိုက်ပြီးကိုလက်နဲ့မှန်းဆလို့မရတဲ့အနေအထားမျိုးဆိုရင်ကိုလိုချင်တဲ့ဟာကိုရအောင်ချိန်လိုက်ကိုလိုချင်တဲ့အနေအထားလေးကိုရအောင်ချိန်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဘာလုပ်လိုက်မလဲဆိုရင် F8 ကိုနှိပ်လိုက်ဒါဆိုရင်သူဒီလုံးဝ straight line 2 point perspective ကိုကျွန်တော်ရရှိမှာဖြစ်တယ် alright ဒါဆိုရင်နောက်တစ်ခုဆက်သွားရအောင်သူ့မှာဒီနှစ်ခုအပြင်ဘာတွေပါလာသေးဆို orthographic ပေါ့နော်ဒီ orthogonal 2 view တွေလို့ခေါ်တယ် orthogonal view ဆိုတာဘာလဲဆိုဒီ 2D view တွေပေါ့နော် 2D planar view တွေခေါ်တယ်အဲ့ဒါ top view ပါမယ် front view ပါမယ် left view ပါမယ် bottom view ပါမယ် back view ပါမယ် right view ပါမယ် okay ဒါ 2D view တွေဒီထဲကနေကျွန်တော်တို့အများဆုံးဘာတွေသုံးမလဲဆိုရင် top view သုံးမယ် shortcut က T နော် T ကိုအများအားကျွန်တော်တို့သုံးလေးရှိတယ် front F view နော် F ကိုနှိပ်မယ်ဆိုရင် front view ကိုရောက်မယ်ဆိုတော့ဒီ shortcut top view front view ပြီးရင် perspective view ကိုသွားခြင်း P ကိုနှိပ်လိုက်မယ်ဆိုတော့ဒီသုံးခုဒီကျွန်တော်အများအားလို့သုံးနေရမှာဖြစ်တယ်နောက်တစ်ခုကသူတို့ရဲ့ shortcut တွေဒီ 3D Max ကပါလာတဲ့ default shortcut တွေနဲ့အတူတူပဲဖြစ်တဲ့အတွက် confuse ဖြစ်စရာမလိုဘူးအဲ့ဒီအတွက်ဒီသုံးခုကိုပဲကျွန်တော်အများဆုံးသုံးမယ်ကျန်တဲ့ဟာတွေကလိုအပ်မှပဲအခြေအနေပေါ်မူတည်ပြီးသုံးမယ်เนาะအဲ့တော့သူ့မှာ shortcut လေးတွေလည်းပါတယ်ကိုယ်အနေနဲ့တော့အများကြီးမှတ်စရာမလိုပါဘူးเนาะအဲ့တော့ဒီနေရာမှာဒါဆိုရင်ကျွန်တော်တို့က view အကြောင်းကိုလည်းရသွားပြီเนาะ perspective ဆိုရင် P နှိပ်တယ် top view ဆိုရင် T front view ဆိုရင် F okay တခါလဲ shortcut လေးတွေပြောပြလိုက်တယ်ဒီနေရာမှာ shortcut တခုအရန်အသုံးဝင်တဲ့ shortcut တခုပြောစရာရှိတယ်ဘာလဲဆိုတော့ဒီ display အောက်က option အကြောင်းပေါ့နော်အဲတော့စောစောကကျွန်တော်ပြောခဲ့တယ် lighting တွေဒီဟာလေးတွေကိုမြင်ချင်တယ်ဆိုရင်ဒီ light source ကိုတွားပြီးတော့ on ပေးရတယ်နော်အဲ့ဒါကို keyboard shortcut နဲ့လုပ်လို့ရတယ်ရှိသမျှသူ့ရဲ့ဒီမှာပြထားတဲ့ function ၄ခုလုံးကိုပေါ့နော်ဒီ career ၄ခုလုံးကို light ပြီးရင် assets နောက်တစ်ခုက path ပြီးရင် grid ရှိသမျှဟာတွေအကုန်ဖော်ထားပါစေသူတို့ကိုအကုန်လုံးဘယ်လိုပြန်ဖြောက်လို့ရလဲဆိုရင် shortcut က keyboard shortcut L ဆိုတာလေးကိုနှိပ်လိုက်ရုံနဲ့เนาะကျွန်တော်တို့ဒီ grid ကလွဲလို့ပေါ့ grid ကလွဲလို့ရှေ့က career ၃ခုလုံးကျွန်တော်တို့ဖော်လိုက်ဖြောက်လိုက်အကုန်လုံးလုပ်လို့ရတယ်ဆိုတော့ဒါဒီအများတန်းသုံးနေရမယ့် shortcut တစ်ခုဖြစ်တယ်ဆိုတော့သူ့ကိုလည်းကျွန်တော်တို့သိထားဖို့လိုအပ်ပါလိမ့်မယ်အများတန်းကိုသုံးနေတဲ့အခါမျိုးမှာ L ကိုနှိပ်ပြီးတော့ adjustment လေးတွေလိုက်ပြီးတော့လုပ်မယ် okay ဆိုတော့မလိုအပ်တော့ဘူး screenshot ပေးရမှာဖြစ်ဖြစ်ကိုအနေနဲ့တခြားပို့ပြီးတော့သုံးဝင်တဲ့ဟာတွေလောက်ရမယ့်အခါမျိုးတွေမှာဆိုရင်ဒါလေးတွေကိုမမြင်ချင်တဲ့အခါမျိုးဆိုရင် L နှိပ်လိုက်မယ်ဆိုရင်ပြန်ပြီးတော့ hide လုပ်သွားလိမ့်မယ် okay ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ viewport ကိုထိန်းချုပ်တဲ့ပေါ့နော် navigation အကြောင်း zoom in zoom out fly mode orbit mode အဲ့ဒါတီးပြီး display နော် date mode wireframe mode clay mode real time နော်အကုန်လုံးအဲ့ဒါတီးပြီးနောက် preview quality အကြောင်းမှာလည်း preciseness smooth တွေတီးခဲ့ပြီ camera အကြောင်းမှာ exposure အကြောင်းတွေနော် FOV တွေနောက်တစ်ခုက depth of field DOF တွေနောက်တစ်ခုနောက်ဆုံးက perspective တွေ 2 point perspective အကြောင်းကိုသိခဲ့ဆိုတော့ဒါဆိုရင်ကျွန်တော်တို့ view ခေါင်းစဉ်အောက်မှာကျွန်တော်တို့ဒီလောက်ဆိုရင်လုံလောက်ရှိသွားပြီ okay ဆိုတော့နောက်တစ်ခုမှာကျွန်တော် model တွေအကြောင်းသွားရအောင်